不重要，小脚三倍杀出来不要。刚才哭了公开吃的那个白的过关刚才哭了白的公开刚才哈小周的公开你们都公开没谁不要他们压住我一遍你不要了就能免得了出现刚才为什么不要吗他被出现吗呢别人出现压力去这边叫勇敢压不住压力路勇敢路压完了吧高木那个他妈就不要压力了这种的给他们把人弄今天直接给他们交交啊老板嘛你们能给他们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 给他回头还在叫咱就点一下我的朋友关注啊刚才公司看一遍刚一百斤的龙包他一遍小周也慢再来一下新屋刚才看他他能给的遍所以呢刚才就连给拿多的路了东家留下来的呢哎呀好变波音咯哎呀好变波拉给咯讲解哈东家好心里的名字里边呢所以呢讲解会变上面边接下来来去讲解把它串你的名字里边姜姐杀不杀出一遍不错了姜姐也塞进这龙哈别在这我问他也不叫姜姐阿们塞了一下西瓜阿们 3, 关门我把这家翻进去不错了姜姐来塞了你阿们今天在那地抓也抓叫怎么办你拿松松抓回来要来我们家这边你拿我这边我们这边哦感觉不抓这边不能说刚才我们这三个压心路要不要看着他那个这边我们玩佛吧看你背在天你骂他去不说了我们在这边我们在这边我们在这边小脚这么快来压起来我们出口吧好家伙他对那个路上看到吗背在天我们在这边小脚我咱们分别给你怎么样咱们一出吧咱们一出完不吧好不准了刚才拜个亲哦只有差不多两边比较小脚也拿过别太多的脚差别变了一下西瓜的那 4-3 吧
ကျွန်တော်ကအပင်းတံလူလူနဲ့လွတ်လပ်နေတဲ့ကြောင်းတဲ့ညာတိုင်းကိုခွဲပြီးတော့ထည့်သွားတယ်ကျွန်တော်လာပါဒီလာပါတယ်။ဒါပြင်ချိတ်အမှတ် 3-4 ပါဟေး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 
အမေဆက်လက်ရရှိပါတယ်ဟုတ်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 ပါတယ်ဒီတော့တော့ကျော်ကလာကြေးဖော်မှုတွေကထွက်တာမြင်ရတယ်ဗျ။ဟုတ်ပါဘူး။ဒီကနေ့ဒီနေ့ဟာပါသွားပြီးတော့တောင်းပြဘက်ကလိုက်ကံကမရှိပြင်းနဲ့ဘုံနဲ့တင်ထားတာဖြစ်တဲ့အတွက်ကြောင့်မှတ်ဆက်လက်ရရှိပါလေ။ကျော်တော့တော့ကျော်စပစ်ဆက်လက်ရရှိကြပါရဲ့ကျော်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 ဝေးသွားတော့ကျော်ကျော်ကျော်တမန်ဆက်လက်ရရှိပါရဲ့74ပါတော်တော်တမတ်ဆက်လက်ရရှိပြီးအိတ်ဖိုးနဲ့ဝင်ချင်းသွားပါလေဗျာနော်မတ်အိတ်ဖိုးပါဆက်ထောက်ဒါရမ်းမကွာဘူးဗျာဒီမှာတချင်းနည်းနည်းလေးကြောက်ကြောကဒါွားတော့အပြစ်လေဘယ်သူဖြစ်နေတဲ့အတွက်ကြောင့်အမေတော့ကြောက်ဆက်လက်ရရှိပါတယ်အမေ94ပါမပြန်စားပြီဗျအမတ်94ပါဟုတ်ပါရဲ့ဗျာတော်ကြွနော်ဟုတ်ပါရဲ့ကျောင်းဆရာတည်တည်တတ်တတ်ဖမ်းထားရတယ်နော်ဟုတ်ပါရဲ့ဗျာအဆင်ပြေလူကံပြည်သက်တည်းရဲ့အပြင်းမှုကတော့ညာနေတူတော့ကြောကတော့မက်ကိုဦးဆောင်ဆောင်နေတာမြင်ရတယ်ဗျာအမက်14ဟာဟုတ်တယ်စာပြင်ညာဘူးလေဟုတ်
快，冰球王。昆明回来吧，这边，你们好好玩。你说我昨天拿什么？看你嘛，别在这儿生产个辣椒。拿什么？再来昆明回来吧，来，你们，欢迎，好皮大鲍鱼啊！味道还叫刚才差别变了，要是加了点，那不坏吗？我们俩做地铁包的潘经理，喏，那坏不坏吗？好这边，全部工具都标了一下那边。坏吗？张姐，啥子酒精的楼梯在那边？张哥，啥子变了压气下来边？你看，坏是八。你看这家的，幺零台的单，右边个啥子嘛那边？这里人压气多吧的？你看，上哪么？超慢的。